မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် sharing လုပ်ချင်တဲ့အကြောင်းအရာလေးကကြတော့ family file တွေပေါ့နော်love family ဆိုပြီးတော့ကျွန်တော်တို့က family file တွေကိုကိုယ့်ရဲ့ project တွေကိုခေါ်ထည့်အဲ့လိုအချိန်ဒီမှာတချို့တွေကကြတော့ RVT file ထဲမှာ family တွေမရှိနေပဲနဲ့เนาะ empty ဖြစ်နေတဲ့အခြေအနေမျိုးလေးတွေရှိတယ်ပေါ့နော်အဲ့လိုမျိုးလေးတွေကဘာကြောင့်ဖြစ်တာလဲအဲ့လိုဖြစ်တယ်ဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးကိုလိုချင်တဲ့နေရာမှာ file လမ်းကြောင်းလေးကိုဘယ်လိုပြန်ပေးမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ဒီနေ့ sharing လုပ်ပေးသွားမှာဖြစ်ပါတယ်เนาะအဲဆိုလို့ရှိရင်ကျွန်တော်တို့ project လေးတစ်ခုစလိုက်တယ်เนาะ project တစ်ခုကိုကျွန်တော်တို့စပြီးတော့ဆွဲလိုက်တယ်နောက်ဥပမာကျွန်တော်တို့က wall တစ်ချက်ဆွဲတယ်ပဲထားပါတော့เนาะ wall တစ်ခုကျွန်တော်တို့ create လုပ်လိုက်တယ်ဒီမှာ create လုပ်ထားတဲ့ wall ကိုကျွန်တော်တို့ကဘာတွေထည့်မလဲဆိုတော့ဒီ door လေးတွေကျွန်တော်တို့ထည့်မယ်ပေါ့နော် door လေးတွေထည့်မနော်ဒါလေးရှိdoor လေးတွေကျွန်တော်တို့ထည့်မယ် door ထည့်မယ်ဆိုတော့အခီလေးကနေပြီးတော့ door ဆိုပြီးတော့တွားယူလိုက်တဲ့အချိန်မှာဒီမှာဆိုရင် door ကတစ်မျိုးပဲရှိဘောနော်ကိုလိုချင်တဲ့ door မျိုးစားလေးတွေမရလည်းမရအောင်ကျွန်တော်တို့က insert ထဲကနေ low family ဆိုပြီးတော့ family file ထဲမှာ door family ကျွန်တော်တို့တွားယူနော်ဒီမျိုးတွားယူတဲ့အချိန်မှာ door ဆိုတဲ့ folder လေးတွေကိုဖွင့်လိုက်လို့ရှိရင်ဒီလိုမျိုးလေးတွေကျွန်တော်တို့တွေ့ရနော်ဒါလေးတွေတွေ့ရနော်တချို့တွေကြတော့အဲ့လိုမျိုးကျွန်တော်တို့က low family ဆိုပြီးတော့ခေါ်လိုက်တယ်နော်ဒီကနေပြီး insert ထဲကနေ low family ဆိုပြီးခေါ်လိုက်တယ်အဲ့လို low family ခေါ်လိုက်တဲ့အချိန်မှာဘယ်ထဲကိုရောက်သွားလဲဆိုတော့ဒီ RVT ဆိုတဲ့ file တွေကိုဒီ folder ကြီးတွေကိုတော့ရောက်သွားတယ်သို့ပေမဲ့လည်း library တွေကိုဝင်ကြည့်လိုက်တယ်ဒီနော် US metric တို့ပါဒီထဲကိုဝင်ကြည့်လိုက်တဲ့အချိန်တည်းမှာဒီထဲမှာဒီလိုမျိုး file တွေဘာမှမရှိနေဘူးအဲ့လိုမျိုးတွေကျွန်တော်တို့ဖြစ်နေတတ်တယ်နော်ဒီလိုမျိုးတွေဖြစ်နေတယ်ကိုက load family ဆိုပြီးတော့ဝင်လိုက်တဲ့ RVT file တွေကိုကျွန်တော်တို့ရောက်သွားတယ်ရောက်သွားတဲ့အချိန်မှာဒီ RVT file ထဲမှာဘာမှမရှိနေဘူးပေါ့နော်ဒီလိုအခြေအနေမျိုးကြုံပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ပေါ်ဆုံးမှာရှိတဲ့ file လမ်းကြောင်းလေးကိုကျွန်တော်ဒီကောင်လေးကိုနော်ပေါ်ဆုံးမှာရှိတဲ့ကျွန်တော်တို့ရဲ့ file လမ်းကြောင်းလေးကို click နှိပ်လိုက်သူကဘယ်ထဲကိုရောက်နေတာလဲနော်ပုံမှန်အားဖြင့်ဆိုရင်တော့သူကဘယ်ထဲမှာရှိမလဲဆိုရင် data C တဲက program data တွေကAutodesk ထဲမှာကျွန်တော်တို့ RVT 2019ဆိုတဲ့ဒီထဲကိုသူကရောက်နေတယ်เนาะဒါပုံမှန် software ကိုအခုမှ install လုပ်လိုက်တယ် software ကို install လုပ်ပြီးတော့ load family ခေါ်ထည့်ရဆိုရင်သူရဲ့ပုံမှန် file လမ်းကြောင်းကဒီလိုမျိုးလေးဖြစ်နေတယ်เนาะဒါဆိုရင်ကျွန်တော်တို့ကဒီထဲက library ထဲကိုဝင်ကြည့်လိုက်တယ်ဝင်ကြည့်လိုက်တဲ့အချိန်မှာ family file လေးရှိလားပေါ့နော်ရှိတယ်ဆိုရင်တော့ okay မရှိဘူးဆိုရင်တော့ကျွန်တော်ဒီမှာကြည့်ကြည့်လိုက်ကိုယ့်ရဲ့ file လမ်းကြောင်းကဘယ်လိုမျိုးဖြစ်နေရလဲပေါ့နော် C program data Autodesk Revit 2000 RVT 2019ဒီထဲကိုဝင်လိုက်တယ်အဲ့ထဲမှာဒီထဲမှာကျွန်တော်တို့เนาะ template file တို့ family template တို့ library တို့ project template file ဒါတွေကိုဝင်ကြည့်တဲ့အချိန်မှာဒီထဲမှာ file တွေမရှိနေဘူး empty ဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးအခြေအနေဆိုရင်ဘာဖြစ်တာလဲဆိုတော့ software သွင်းတော့ကကျွန်တော်တို့ကလူသွားတာပေါ့နော်မျက်စိတွေကိုမြင်အောင်ပြောရမယ်ဆိုရင်ကျွန်တော်တို့ကဒီ RVT file တစ်ခုကအကြမ်းများဖြင့်ကျွန်တော်တို့2019ဆိုရင် 3K လောက်ရှိမယ်ထင်နော်ဒီ folder လေးတစ်ခုကကျွန်တော်တို့က 3K လောက်ရှိအဲ့လိုမျိုးဆိုတော့ software အခွေတွေပါတယ်ဝင်ပြီးတော့เนาะ software ခွေတွေပါတယ်ဝယ်ပြီးတော့ install လုပ်တဲ့အချိန်မှာဆိုရင် software ခွေရောင်းတဲ့လူတွေကဒီ RVT file တွေကိုမထည့်ပေးလိုက်ထည့်ပေးလိုက်ရင်ကျတော့ RVT file တွေနဲ့ဆိုလို့ရှိရင် software ခွေက3ခွေဖြစ်ရမယ်ဟောင်း5ခွေလောက်ဖြစ်သွားမယ်ဖြစ်သွားမယ်ဆိုတော့ဝယ်ရတဲ့လူတွေလည်းဈေးကြီးတာမျိုးဖြစ်လိမ့်မယ်เนาะဒါကတော့သူတို့ဘယ်လိုတွက်လဲမသိဘူးအဲ့ဒါဆိုတော့သူတို့က software ရောင်းတဲ့သူတွေက software file လေးပဲထည့်ပေးလိုက်တော့ကျွန်တော်တို့ software ကို install လုပ်တယ် install လုပ်ပြီးသွားတော့ software install လုပ်ပြီးသွားလို့ကျွန်တော်တို့သူတို့ကိုနော် family file တွေလိုအပ်တယ်ဆိုပြီးလာကြည့်တဲ့အချိန်မှာသူရဲ့ default file လမ်းကြောင်းဖြစ်တဲ့ဒီထဲမှာလာပြီးတော့ကြည့်လိုက်တဲ့အချိန်လေးကျတော့ library တွေဘာတွေဝင်လိုက်လို့ရှိရင်သူက family file လေးတွေမရှိနေဘူးဖြစ်နေတယ်เนาะဒီဟာလေးတွေကဒီထဲဝင်ကြည့်လိုက်တဲ့အချိန်မှာ empty ဖြစ်နေပါတော့ folder တွေကဘာမှမရှိနေဒီလိုမျိုးတွေဖြစ်နေတယ်အဲ့လိုမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ကကိုလိုချင်တဲ့ family တွေ template file တွေမရတော့ဘူးเนาะအဲ့လိုမျိုးတွေကြုံရတတ်ဒီလိုမျိုးကြုံပြီဆိုတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ကိုသုံးမဲ့ family file ကိုတက်တက် download ဆွဲရမှာပေါ့เนาะ download ဆွဲရင်လည်းဆွဲ download မဆွဲရင်လည်းတကယ်ချင်းပဲဖြစ်ဖြစ်တယောက်ယောက်မှာရှိတယ်ကိုယ့်ရဲ့သင်တန်းကျောင်းမှာပြီးတဲ့ file ရှိရဆိုရင်လည်းအဲ့ဒီကနေပြီးတော့ copy ကူးပြီးတော့ယူအဲ့လိုမျိုးလေးတွေကျွန်တော်တို့ယူရပေါ့เนาะ okay เนาะဒီလိုမျိုးလို့
အဲ့တော့ဒီထဲမှာကိုကြည့်လိုက်လို့ file ကပေါ့နော် program data တွေက AutoCAD Revit 2019 library ထဲမှာဒီမျိုးဝင်ကြည့်လိုက်လို့ဒီ folder တွေထဲမှာဘာမှမရှိနေဘူးเนาะ family file တွေကမရှိနေဘူးဆိုရင်ကျွန်တော်တို့တွေ download ဆွဲရเนาะ download ဆွဲရမယ် okay download ဆွဲပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒီ file လမ်းကြောင်းရှိတဲ့နေရာကနေသွားပြီးတော့ယူလို့ရတယ်ဥပမာကျွန်တော်က file လမ်းကြောင်းလေးကိုfile လေးကိုကျွန်တော်တို့က download ဆွဲလိုက်တယ်ပေါ့နော်လို့ဆွဲလိုက်တယ်ဆွဲပြီးတော့ကျွန်တော် data e ထဲမှာကျွန်တော်ကထည့်ထားလိုက်ပေါ့နော်ဒီပုံစံလေးထည့်ထားဒီနေရာလေးမှာကျွန်တော်ထည့်ထားတယ်ပဲထားပါတော့ဒီနေရာမှာကျွန်တော်ထည့်ထားလိုက်နော်ဒါလေးကိုကျွန်တော်ဒီနေရာလေးမှာ download ဆွဲပြီးတော့သို့မဟုတ်တင်တန်းကြောင်းဆိုရင်တင်တန်းကြောင်းကနေ copy ကူးပြီးတော့ကျွန်တော်ဒီဟာလေးကို download ဆွဲပြီးတော့ဒီထဲကိုကျွန်တော်တို့ကထည့်ထားလိုက်တယ်အဲ့လိုထည့်ထားရဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော်တို့ load family ဆိုပြီးလာပြီးတဲ့အချိန်မှာသောတော်ကပြထားတဲ့ data e တွေကကျွန်တော်တို့ save ထားတဲ့ location ကိုပြန်သွားပြီးသွားတော့ဒီမှာဆိုရင်ဒီထဲကိုဝင်ပြီးသွားရင် library တွေက US metric ဒီထဲမှာDAW ဆိုရင် DAW ဆိုတဲ့နေရာလေးကျွန်တော်တို့ကလာကြည့်ပြီးတော့ကိုလိုချင်တဲ့ family file လေးတွေကိုလာပြီးတော့ကျွန်တော်တို့ယူလို့ရတယ်ပေါ့နော်ဒီလိုပုံစံမျိုးနဲ့လာပြီးယူလို့ရမယ်ဒီဒါဆိုရင်တော့ကျွန်တော်တို့ကfamily file ကိုလိုချင်တဲ့နေရာမှာကွက်တီကျွန်တော်တို့ရလာနော်okay ဒါလေးတွေကျွန်တော်တို့ place လုပ်လို့ရတယ်ပေါ့နော် okay အဲဆိုရင်ကို download ဆွဲထားတဲ့ file လေးတွေနော် family file လေးတွေဒါမှမဟုတ်ရင် template file တွေပေါ့နော်အဲ့ဒါတွေကိုဘယ်လိုမျိုးကျွန်တော်တို့ဒီ file ပတ်လမ်းကြောင်းတွေ save လုပ်ထားလို့ရလဲဆိုတာလေးလည်းတစ်ချက်ပြောပြပေးဥပမာကျွန်တော်တို့ကပေါ့နော် project တစ်ခုကိုအသေးစလိုက်တယ်new project ဆိုပြီးတော့ project တစ်ခုကိုအသေးစလိုက်တယ်စလိုက်တဲ့အချိန်မှာကျွန်တော်ဒီမှာ template file ရွေးရတယ်လေ new project တစ်ခုစမယ်ဆိုရင် template file ရွေးရတယ်အဲ့လိုမျိုး template file ရွေးရတဲ့နေရာမှာကိုအသုံးများတဲ့ template file လေးတွေဒီလိုမျိုးခေါ်ထည့်ထားခြင်းပေါ့နော်ဒါလေးတွေခေါ်ထည့်ထားခြင်းဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ file တွေက option ထဲမှာเนาะ file တွေက option ထဲမှာကျွန်တော်တို့ဒီ file location ဆိုတာလေးရှိတယ်ဒီနေရာလေးမှာလာပြီးတော့ကိုလိုချင်တဲ့ file လေးတွေကိုကျွန်တော်တို့ file ပတ်လမ်းကြောင်းလေးဒီထဲမှာကျွန်တော်တို့ setting ချိန်ပြီးတော့ save လုပ်ထားလို့ရတယ်ဘာလို့ဒီပုံစံလေးလုပ်လဲဒီအဲဆိုရင်ကျွန်တော်ဒါလေးကို close လုပ်ပြီးတော့เนาะ close လုပ်ပြီးတော့ကျွန်တော်တစ်ချက်ပြန်ပြမယ်နော်ဥပမာကျွန်တော်တို့က project တစ်ခုစရမယ် project တစ်ခုစမယ်ဆိုဒီနေရာမှာကျွန်တော်တို့အသုံးများတဲ့ template file တွေထည့်ထားလေးရှိကိုကကုမ္ပဏီမှာလုပ်တယ်ဆိုရင်လည်းကုမ္ပဏီရဲ့ template file တွေပေါ့နော်အခုမှစပြီး study လုပ်တယ်ဆိုရင်လည်းဒီ RVT file Revit ကနေ support လုပ်ထားတဲ့ template file တွေထည့်ထားတယ်တကယ်လို့နော် project ကိုဒီ software ကိုစစ install လုပ်ခြင်းဆိုတော့ open လို့ new လို့ဒါလေးတွေပဲရှိဒီနေရာမှာ default template လေးတွေမရှိနေဘူးအဲ့ဒါလေးတွေမရှိနေဘူးကျွန်တော်တို့ကဘယ်လိုခေါ်ထည့်မလဲဆိုတော့ file တွေက option တွေကိုသွားပြီးတော့ file location ဆိုတဲ့နေရာမှာဒါလေးတွေကျွန်တော်တို့ကရွေးထားလို့ရတယ်နော်အခုဒီမှာမြင်နေရတဲ့ဟာလေးတွေကနော်ဒီမှာ5ခုရှိတယ်ဒါလေးတွေဒီမှာကျွန်တော်တို့ကခေါ်ထည့်ထားတာလေးပေါ့နော်မလိုချင်လဲဒီမှာတစ်ခုချင်းစီ minus ဆိုပြီးတော့ထုတ်လို့ရမယ်ပေါ့နော်ဒါလေးကျွန်တော်လုံးဝမလိုချင်ဘူးမသုံးရင်ဒီဟာတွေပါနေမရှိဘူးပေါ့ဗျာမရှိဘူးဆိုရင်ကျွန်တော်တို့ minus ဆိုပြီးတော့ကျွန်တော်တို့ထုတ်လို့ရတယ်နော်ဒီလိုပုံစံလေးထုတ်လို့ရမယ်ဘာလို့ဒီလိုပုံစံလေးပဲဖြစ်နေပထမဆုံးဆက်စ software တင်သွင်းခြင်း software install လုပ်ခြင်းဆို new နဲ့ open ပဲနှစ်ခုရှိเนาะအခုကဒါတစ်ခုဒီမှာရှင်းနေတာပေါ့နော်အဲဆိုရင်ဒီနေရာမှာကိုအသုံးရတဲ့ template file တွေထည့်မယ်ဆိုရင် file တွေက option တွေကိုသွားပြီးတော့ file location ဆိုတဲ့နေရာမှာ plus sign လေးကိုနှိပ်ပြီးသွားရင်ကျွန်တော်တို့ template file ရှိတဲ့နေရာကိုသွားပြီးတော့ရွေးလို့ရတယ်เนาะ template file က this เนาะဒါကတော့ကိုယ့်ရဲ့ RVT file ရှိတဲ့ location เนาะစောစောတော့ကျွန်တော်တို့ download ဆွဲထားတယ်ဆိုတော့ဒီ RVT file ရှိတဲ့ location ကိုသွားပြီးတော့ item မှာ project template ဆိုရင်ဒီဟာကိုရွေးရမှာဒါက family template project template ထဲကိုဝင် millimeter ဆိုရင်ဒီထဲကိုဝင်ပြီးတော့မှကိုက default metric ကိုထည့်မယ်ဆိုရင် open ပေါ့နော်နောက်တစ်ခါ structure analyze တို့ဘာလို့ထည့်ခြင်းလဲဆိုရင်ဒီမှာဆိုရင် structure ဆိုရင်ယူလို့ရမယ် mechanical ဆိုရင်လည်း mechanical template file တွေထည့်ထားလို့ရမယ် plumbing template file တွေထည့်ခြင်းလဲဆိုလို့ရှိရင် plumbing template file တွေကျွန်တော်တို့ယူပြီးတော့ထည့်လို့ရနော်ဟာလေးတွေကိုအောက်ဆုံးကဟာလေးတွေ click နှိပ်ပြီးတော့အပေါ်အောက်လည်းဆင်လို့ရဒီပုံစံလေးအပေါ်ဆုံးမှာရှိနေအောင် select မှတ်ပြီးတော့အောက်ကိုလည်းပြန်ပြီးတော့ ရှော့လို့ရမယ်တကယ်လို့ဒီမှာတော့သူက5ခုပဲပြရတယ်နော်5ခုထက်ကျော်သွားတဲ့ဟာတွေကျွန်တော်သူကရှိတာတော့ရှိနေမယ်ဒီထဲမှာမပြပေးဘူး okay ဒါကျွန်တော်ထပ်ထည့်လိုက်မယ်နော်ဒီမှာဒါလေးထည့်လိုက်နော်အဆုံးကကနေဒါဆိုတဲ့ဟာလေးထပ်ထည့်လိုက်တယ် okay ဒီပုံစံလေးကြိုက်ပြီဆိုရင် okay နှိပ်လိုက်တော့မှဒီနားလေးမှာပေါ်လာမှာ
okay ဆိုပြီးနှိပ်လိုက်တယ်သူကဒီမှာ1 2 3 4 5ခုပေါ့အဲ့တော့ဒီမှာ format တွေဆိုတဲ့အထိဒါကကိုယ်အသုံးများတဲ့ template file တွေဒီလိုမျိုးကျွန်တော်တို့ file လမ်းကြောင်းလေးတွေ save ထားလို့ရမယ်ဒီနေရာမှာเนาะစောစောတော့ကျွန်တော်တို့ပေါ်ထည့်လိုက်တဲ့ဒီ Canada ဆိုတဲ့ template file လေးကကြတော့5ခုပဲပြရဲဆိုတော့ဒီမှာ5ခုပဲပြရဲဆိုတော့မပါလာအောင် electrical deformatory ထိပဲအအောင်ဆုံးလေးကိုနှိပ်လိုက်လို့တက်လာ Canada ဆိုတဲ့ဟာလေးရှိဒါ electrical deformatory ကကြတော့ဒီနေရာမှာပြဒီကောင်လေးကိုကြတော့မပြဒါလေးကိုသုံးရင်เนาะ new project ကနေဒီလိုမျိုးလာယူပြီးတော့သုံးလို့ရเนาะ okay ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ကကိုသုံးများတဲ့ template file တွေကိုကိုယ့်ရဲ့ project starting page မှာပေါ့နော် welcome page မှာကျွန်တော်ဒီဟာလေးတွေထည့်ထားလို့ရမယ် okay အဲ့ဒါပုံမှာကိုက project တစ်ခုကိုအသေးစားလိုက်တယ်စားပြီးတော့မှ family file တွေကျွန်တော်တို့လိုချင်တယ်နောက်တစ်ခါနော် family file တွေဆိုတာအသုံးများတဲ့ family file တွေကျွန်တော်တို့တွေကိုအမြဲတမ်းသုံးနေတဲ့ family file တွေ file လမ်းကြောင်းလေးတွေကိုတခါတည်း save လုပ်ထားခြင်းတယ်ဆိုလို့ရှိရင်လည်းရတယ်ပေါ့နော်ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ကဒီမှာ DAW ဆိုပြီးတော့ပြောလိုက်တယ်ပြောပြီးတော့ဒီ DAW family ကတခုတည်းဖြစ်နေတော့ဒီပုံစံကိုမကြိုက်လို့နောက်ထပ် load family ဆိုပြီးတော့ယူလိုက်တဲ့အချိန်မှာဒီ file လမ်းကြောင်းလေးတွေကိုတခါတည်းတန်းပြီးတော့ရောက်သွားအောင်လို့လုပ်လို့ရတယ်ဒီမှာလေကျွန်တော် save ထားတဲ့ဒီ file လမ်းကြောင်းလေးတွေကိုတန်းပြီးတော့ရောက်သွားမဟုတ်လို့ရှိရင်ခဏခဏသွားပြီးတော့ click နှိပ်နေရမှာလေokay ဒါဆိုရင်အဲ့ဒါမျိုးဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ file တွေကနေ option တွေကိုသွားတယ်သွားပြီးတော့ file location ဆိုတဲ့ထင်ဒီကောင်လေးတွေရှိနော်ဒီမှာဆိုရင် default path for user file ဆိုတာလေးရှိတယ်ဒါကတော့ကျွန်တော်တို့ file တွေကို save လုပ်ချင်တဲ့ဘာညာဆိုလို့ရှိရင်ဒီဟာလေးကိုရွေးထားလို့ရမယ်ဒီမှာသူက browse ဆိုပြီးတော့ပြောလိုက်ပြီးတော့ဒီမှာ save လုပ်တဲ့ file လေးပေါ့နော်ကျွန်တော်ဘယ်မှာ save ချင်တယ်ဆိုတဲ့အားလေးကိုဒီမှာသွားပြီးတော့ရွေးထားလို့ရနော်ဒီမှာဆိုရင်ဒီထဲမှာကျွန်တော် save မယ်ပေါ့ file တွေဘာတွေတခုခုကျွန်တော်တို့ဆွဲပြီးသွားရဆိုရင်ဒီထဲမှာ save မယ်ဆိုပြီးတော့ဒါ save မယ် file လမ်းကြောင်းလေးနော် user file လေးကိုရွေးထားလို့ရမယ် family template file တွေဆိုရင်လည်းသွားရွေးထားလို့ရဒီမှာဆိုရင် browse ကနေပြီးတော့ကျွန်တော်တို့ကဒီဟာလေးကိုရွေးထားလိုက်မယ်နော်ဥပမာ RVT 2019 family template ဆိုတဲ့ဟာလေးဒါလေးကိုကျွန်တော်တို့ရွေးထားလိုက်မယ်နော်ဒီထဲမှာ English ဆိုတဲ့ millimeter နဲ့ဟာလေးကိုကျွန်တော်ရွေးထားလိုက်တကယ်လို့ဒါ new ကနေ new family ဆိုပြီးရွေးလိုက်ရင်ဒီ file လမ်းကြောင်းလေးကနေသူကတခါတည်းသွားပြီးတော့ပေါ်လာဒီပုံစံလေးလုပ်လိုက်ရမယ်နောက်တစ်ခါဒီမှာ place ဆိုလို့ရှိရင်ကြတော့ဒီမှာကြည့်လိုက်ရင်เนาะ family file တွေက library တွေက US matrix ဆိုတဲ့ဟာလေးကိုကျွန်တော်ရွေးထားတယ်ဒီလမ်းကြောင်းလေးဒါလေးကိုနှိပ်ရမယ်သူကပုံမှန်ဆိုရင်တော့သူကမပေါ်နေဘူးရှိရင်လည်းရှိနေမယ်เนาะမရှိနေဘူးဆိုရင်လည်းဒီထောင်သားလေးကိုနှိပ်လိုက်အဆက်လေး30ကိုဝင်သွားပြီးတော့သူကမကြကျွန်တော်တို့သုံးတဲ့ဒီ RVT 2019ဆိုတဲ့ထဲက US matrix ဆိုရင်လည်း US matrix ဒီထဲကိုယူထားပြီးတော့ open ဆိုပြီးလောက်ထားဟောဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ family file တွေအသေးယူမယ်ဆိုရင် insert ဆိုပြီးတော့ load family ဆိုပြီးပြောလိုက်ရင်စောစောတုန်းက file လမ်းကြောင်းဖြစ်တဲ့ဒီနော် family တွေက RVT တွေက DAW ဒီထဲကိုရောက်တယ်နော်ဒါကတော့ DAW ကနောက်ဆုံးသုံးတာလို့ DAW ဆိုတဲ့ထဲကိုရောက်သွားတယ်နော် normal အဖြစ်ကတော့ဒီထဲကိုသူရောက်သွားလိုက်ဒီနော်ဒီလိုပုံစံလေးတွေသုံးလို့ရမယ်တကယ်လို့ project တစ်ခုအသစ်စမယ်ဆိုရင်လည်းဒီမှာပေါ့နော် new family အသစ်စမယ်ဆိုပြီးပြောတာနော် family အသစ်စမယ်ဆိုပြီးကျွန်တော်ပြောလိုက်ချိန်ထားတဲ့သူ့ရဲ့ family file လမ်းကြောင်း family ရဲ့ default file လမ်းကြောင်းကိုဒီမှာကြည့်လိုက်teaching တွေက family RVT 2019 family template English ဆိုတဲ့ထဲမှာကျွန်တော်ချိန်ထားနော်ဒီလမ်းကြောင်းလေးမှာကျွန်တော်ချိန်ထားဒီမှာကြည့်လိုက်နော်ဒီကောင်လေးမှာဒီလမ်းလေးမှာကျွန်တော်ထားရတာ okay အဲ့တော့ဒီကနေပြီးတော့ file တွေကနေပြီးတော့ new family ဆိုပြီးတော့စလိုက်တဲ့အချိန်မှာ family template file ကိုဘယ်ကသွားကြည့်မလဲဆိုတော့စောစောတုန်းကကျွန်တော် setting လုပ်ထားတဲ့ file ပတ်လမ်းကြောင်းကနေသူကသွားယူပြီးဒီပုံစံလေးတွေကျွန်တော်တို့သုံးလို့ရှာဘုန်းတော်ဒါလေးလုပ်လို့ရမယ် file တွေကို save ပြီးဆိုလို့ရှိရင်လည်းကျွန်တော်တို့เนาะဒီမှာဆိုရင်တော့သူကဒီလိုမျိုးဖြစ်နေတယ်အဲဆိုရင်ကျွန်တော်တို့ကကိုဘယ်မှာ save လုပ်မလဲပေါ့နော်ဘယ်မှာကျွန်တော်တို့က save လုပ်ခြင်းတယ်လဲ save လုပ်ခြင်းတဲ့ file လေးကိုဒီလိုလေးကျွန်တော်တို့ save ထားလိုက်မယ် save ထားပြီးတော့နောက်ထပ် project တွေဆွဲတဲ့အခါမှာနောက်ထပ် project တွေကျွန်တော်တို့ကဆွဲတဲ့အခါမှာဆိုလို့ရှိရင်လည်းသူကနောက်ဆုံးကျွန်တော်တို့သုံးထားတဲ့ file လမ်းကြောင်းလေးမှာပဲသူသွားပြီးတော့ save ပေးလိုက်ဒါဆိုကျွန်တော်နောက်ထပ် project 8ဆိုပြီးတော့နောက်ထပ် project တစ်ခုကျွန်တော်ယူလိုက်တယ်ယူပြီးတော့ကျွန်တော်တို့ဒီမှာ project တွေပါတွေ create လုပ်မယ်ပေါ့နော် project တွေပါတွေ create လုပ်လိုက်တယ် okay ပြီးတဲ့အချိန်မှာကျွန်တော်ကဒီ project ကို save လုပ်မယ်ဆိုပြီးတော့ပြောလိုက်လို့ရှိရင်စောစောတုန်းကဒီမှာfile ဆိုတဲ့ဒီ save ဆိုတဲ့ဟာလေးတွေကိုသူရောက်သွားပြီးတော့ဒီညမှာလာပြီးတော့ save ပေးလိုက်ဟုတ်နော် okay ဒါကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့က family တွေကိုကိုလိုချင်တဲ့အချိန်မှာပေါ့နော်ကိုယ့်ရဲ့ download လုပ်ထားတဲ့သို့မဟုတ် save လုပ်ထားတဲ့နေရာကနေကိုလိုချင်တဲ့ family တွေကို
တခါတည်းသွားပြီးတော့ယူလို့ရအောင် option ထဲမှာလာပြီးတော့ file location ထဲမှာ file လမ်းကြောင်းလေးကြီးပေးတာ file လမ်းကြောင်းကနောက်တစ်ခုရှိရဆိုရင်လည်းဒီမှာ plus ကိုနှိပ်ပြီးတော့ဒါလေးတွေကျွန်တော်တို့ထပ်ပြီးတော့ထည့်လို့ရမယ်နော်ဒါကတော့ family template file ရဲ့ file လမ်းကြောင်းဒါလေးကကြတော့ကျွန်တော်တို့ default file ကြီး save လုပ်မဲ့နေရဒါတွေကတော့ကျွန်တော်တို့သုံးမဲ့ဒီ template file ကြီးမကြသုံးမဲ့ template file ကိုခေါ်ထည့်ထားလို့ရမယ့်နေရဒါလေးက load family ခေါ်တဲ့အချိန်မှာဆိုရင်တွားပြီးတော့ family file ကို RVT folder ရှိတဲ့နေရာကိုရွေးထားမယ့်နေရာဒီပုံစံလေးတွေလုပ်လို့ရှာเนาะဒါလေးလုပ်လို့ okay ဒါဆိုရင်တော့ကျွန်တော်တို့ family file တွေကို download ဆွဲတဲ့အချိန်မှာ sorry family file တွေကို load family ဆိုပြီးတော့ခေါ်ထည့်တဲ့အချိန်မှာကိုက RVT file တွေကိုရောက်သွားပြီမယ်အဲဒီ file ထဲမှာကိုရာဘာမှမရှိပဲ empty ဖြစ်နေဆိုရင်ဘာကြောင့်ဒီလိုဖြစ်တာလဲဆိုတဲ့ဟာကိုကျွန်တော်တို့သိပါတယ်ဟုတ်နော်ဟုတ်ကဲ့ပါဒီနေ့ကျွန်တော်ရဲ့ not sharing ဗီဒီယိုလေးကတော့ဒီလောက်ပါပဲဒီနေ့အဓိကပြောခဲ့တဲ့ဟာတော့ file လမ်းကြောင်းလေးတွေ template file ရဲ့ file လမ်းကြောင်းလေးတွေဘယ်လိုမျိုးကျွန်တော်တို့ set လုပ်မလဲဆိုတဲ့ဟာလေးပြောခဲ့တယ်ကိုက load family ခေါ်လိုက်တဲ့အချိန်မှာကိုလိုချင်တဲ့ family file တွေကနော်သူ RVT file ထဲမှာနော် data C ရဲ့က RVT file ထဲမှာ empty ဖြစ်နေဆိုရင်ဘယ်လိုအကြောင်းအရာကြောင့်လဲဆိုတော့ကျွန်တော်ပြောခဲ့တယ်အဲ့ဒါကို cover ဖြစ်အောင်လို့ကိုအဆင်ပြေအောင်လို့ဘယ်လိုပြန်လုပ်မလဲဆိုတဲ့အကြောင်းအရာလေးပဲကျွန်တော် sharing လုပ်ပေးခဲ့ဟုတ်နော်ဒီနေ့တော့ဒီလောက်ပါပဲနောက်နေ့မှာကျွန်တော်ဗီဒီယိုအသစ်ကလေးနဲ့အတူတူပြန်လာခဲ့ပါအောင်မယ်ကျွန်တော်ရဲ့ channel လေးကတင်ပေးနေတဲ့ဗီဒီယိုတွေကပေါ့နော်အခုအတွက်အသုံးဝင်တဲ့အကျိုးရှိရဆိုလို့ရှိရင် like and share လေးလုပ်ပေးခဲ့ပါဦးနောက်အသစ်တင်တဲ့ဗီဒီယို file လေးတွေကိုကျွန်တော်တို့မပြတ်သိနိုင်ဖို့အတွက်เนาะအသစ်တင်လိုက်တိုင်းသိနိုင်ဖို့အတွက် subscribe button လေးကိုလည်းနှိပ်ခဲလို့ရပါတယ် notification ခေါင်းလောင်းလေးကိုလည်းကျွန်တော်တို့နှိပ်ပေးခဲ့ပါ okay နောက်ဗီဒီယိုတစ်ကလေးနဲ့တူတူကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့မျိုးကုတ်ကိုပါ